တရိษံလောကမှာမိယကက်လေးတွေရဲ့လှုပ်ဝက်ချက်စကားပြောခန်းချစ်ဖို့ကောင်းတဲ့မိယကက်လေးတွေကလူတွေလိုပဲတယောက်နဲ့တယောက်စကားပြောနိုင်နေဆိုတာတင်သိပါသလားသူတို့အချင်းချင်းအချက်ပေးနေတဲ့အတန်တွေနောက်ွယ်မှာကျွန်တော်တို့မသိသေးတဲ့အံ့ဩစရာလှုပ်ဝက်ချက်တွေရှိနေပါတယ်ဒီကောင်လေးတွေကသူတို့ရဲ့တနေ့တာအချိန်တော်များများကိုမြေကြီးတဲကပိုးကောင်တွေကိုတူးဆော့စားတောက်ရင်းကုံဆုံးကြတာပါဒါပေမဲ့အစာရှာဖို့ခေါင်းကိုမြေကြီးတဲစိုက်ထားရတဲ့အခါဘေးပတ်ဝန်းကျင်ကအန္တရာယ်တွေကိုသတိမထားမိနိုင်တော့ပါဘူးဒါကြောင့်ပဲသူတို့မှထူးခြားတဲ့အချက်ပေးစနစ်တစ်ခုရှိလာတာပါသူတို့ရဲ့အော်တန်လေးတွေကရိုးရိုးလေးလို့ထင်ရပေမဲ့အဲ့ဒီအတန်တွေကိုအနှင်းနဲ့ပြန်နှားထောင်ကြည့်တဲ့အခါပါဇက်ကိုတော့မလုပ်ပဲမတူညီတဲ့အတန်ပေါင်းများစွာကိုထွက်နေတာတွေ့ရပါတယ်ဒီအတန်တွေကိုပေါင်းဆက်ပြီးတော့အတိတ်ပဲမတူတဲ့စကားစုပေါင်း30ကျော်ကိုတိစောက်နိုင်ကြတာပါဒီလိုရှုပ်ထွေးတဲ့ဘာသာစကားဟာတခြားတရိษံတော်များများထက်တောင်ပိုပြီးအဆင့်မြင့်နေပါတယ်ဘလို့ရန်သူမျိုးလာနေတာလဲဆိုတာကိုတကောင်နဲ့တကောင်အသေးစိတ်သတင်းပို့နိုင်ကြတာဖြစ်ပါတယ်တဘာဝတရားရဲ့ဖန်တီးမှုတွေကတကယ်ကိုအံ့ဩစရာကောင်းပါတယ်နောက်ထပ်စိတ်ဝင်စားစရာကောင်းတဲ့တရိษံအကြောင်းအရာတွေကိုနေ့စုတင်ဆက်ပေးနေတဲ့ပေလေးကို follow နှိပ်သွားဖို့မမေ့ပါနဲ့နော်